Lobi dulu ada bano kerja. Tetapi orang di luar tahu dia tu, dia guno, tangga guno tu, iman le, orang lain kalau jumpin, ni apa apa, cikgu guru jawab tu kerja. Jadi anda ni apa macam tu? Jadi ada cuma yang kau sibuk deh.
ဆုတောင်းမေတ္တာများပို့သကြရအောင်အလုံးတဏ္ဍာရီညာလိုက်ဆိုပေးကြပါမောလီဝေတာညီများပါစေမောလီဝေတာညီများပါစေသံယေစဘာပေါများပါစေသံယေစဘာပေများပါစေတိုင်းညီတာကြောင့်မင်းတော်ဒီစေတိုင်းညီတာကြောင့်မင်းတော်ဒီစေအောင်ဘန်းဝေပါစေအောင်ဘန်းဝေပါစေအောင်ပါစေအောင်ပါစေချမ်းကြည်အေးမြစေချမ်းကြည်အေးမြစေတို့ယခုတောင်းစုမေတ္တာဝေတို့ယခုတောင်းစုမေတ္တာဝေဒါနသီလညီညာပါစေဒါနသီလညီညာပါစေဆံရင်စဘာပေါ်များပါစေNamo Buddhaya.
မင်းမြမမင်းတို့ဤဝိစင်းတော်ရောပူဇော်သူကိုခံယူတော်မူတတ်ပါလေသာသောဝါရေဟာတော်စိတ်ဝေယာယာ၌ပင်မကောင်းမှုတို့ကိုပြုတော်မူတတ်ပါလေသာသောဝါရေဟာတော်တထောင်ငါးရာပြိလေသာမြည်ကြီးတို့မှပြုဝေတော်မူပါလေသာသောနမတံဘုဒ္ဓါဒုက္ခသစ္စာကိုပန်ချ၍သိခြင်းတမှုရိယာသစ္စာကိုပယ်တတ်ခြင်းမေဃသစ္စာကိုပွားများအထုတ်ခြင်းနိရောဓသစ္စာကိုမြတ်မောပြုခြင်းဟုဆိုအပ်သောသစ္စာ၄ရန်တရားမှန်ကိုဆရာမကူတရားမှုညာဖြင့်မိမိအလိုလိုသာလျင်သိမြင်တော်မူတတ်ပါပေထသောဓမ္မဘဂဝါတော်ဧနရိယဓမ္မယတ္တာသီရိကာမပယတ္တဟုဘုံတော်၆ဆုံးတပုဂ္ဂိုလ်တို့နှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအားမယံတရားဝေါ်တရားနာပြည့်ကြကုန်သောတပည့်တော်တို့သည်နမောကာယဝစီနှုတ်တန်ချိလျက်ရွှေကြည်မနောသုံးပါသောဓာရတို့ဖြင့်စေဘုဥဇောဘုညောမလေယောကတော်လိုက်ပါဤမြတ်စွာဘုရားသာဓုသာဓုသာဓုဓမ္မတမိတရားပန်စီဖြစ်တော်မူသောမြတ်စွာဘုရားရှင်ဘုရမကြီးအားစေဘုဥဇောခရဝိတိနာဤသို့တရားဟောခြင်းတရားနာခြင်းစကြရအောင်အာလုံးရှင်းပြလို့ထားတရားလူထိုင်စိတ်တိုင်းကြထိုင်ပြီးတော့တရားတော်ကိုနာယူမှတ်သားနိုင်ပါပြီတဲ့ဗာတရားနဲ့လေယေရုရှလင်ပြည်သူပါဗျာညညကြည့်ပါဦးယေရုရှလင်ပြည်သူပါဗျာဟုတ်တယ်အနိဒာအနိဒိချင်းတော်ခုနှစ်ချင်းတော်ခုနှစ်ချင်းတော်မသိဘူးလားအနိဒိချင်းတော်ခုနှစ်ချင်းတော်ခုနှစ်ချင်းတော်ကိုပင်မန်းနေဘောနော်အနိဒာပင်မန်းတဲ့ညတော့ညတာနဲ့အပန်းကြီးရမယ်ဘောနော်အနိဒာအနိဒာနဲ့တန်ကြီးကြရအောင်ဒီနေ့ကုသင်းဟောမယ့်တရားကမေခွန်၄ချက်ဟုတ်ကဲ့ဒီကုသင်းကျေးဇူးပြုကျေးဇူးဆက်ပြီးတော့ဟောကြားပေးမယ့်တရားကမေခွန်၄ချက်ဟုတ်ကဲ့ကုသင်းတို့တို့နာပိဋကအခုကမိကေဓမ္မဗဒ္ဓလောကဝေမာလာရှိတဲ့ပိဋကကာရာဒိတာဝိတုကိုခြေရပြုပြီးတော့ဟောပြီးမှာနော်တရားနာမှုဆိုတာလွယ်သလားမေခွန်ပါဗျာတရားဟောဖို့လည်းလွယ်လားလွယ်ပါဗျာလွယ်ဦးလေကားတပြေနေနော်ဓမ္မစကားလေးတိုင်းကြားကစိတ်ထားမှုလေးရဲ့သိဉဏ်ထည့်ကြီးဟုတ်တယ်မလားတရားနာမှုဆိုတာအမှန်တကယ်တရားနာမှုမလွယ်ဘူးပေါ့နော်ဦးစင်းတို့တစ္ဆန်ဒီဒီပါလေးရောက်နေလို့ရှိရင်တနည်းမှာတရားဘွယ်တော့မရှိဘူးတနည်းလုံးတော့မရှိဘူးနော်အရှုပ်တနည်းလုံးတော့မရှိဘူးတရားဘွယ်နာမှုတော့မလွယ်ဘူးပေါ့နော်အကြောင်းတို့တရားနာဖို့လွယ်တာလေလွယ်ပါဘူးဗျာလွယ်ဦးတယ်ဒါကြောင့်သစ္စာတို့ကတနေ့ကိုဘယ်နှချင်းအောင်နာတာခွန်လေးချင်းပါဗျာမကောင်းဘူးလားကောင်းပါဗျာမကောင်းတာလေကံကောင်းတာဟုတ်တယ်မလားအဲတရားတော်ကအဲ့ဘာတွေမှလေဒကမာကြီးပြောရှိနေတယ်သူကတရားကောင်းမနာဘူးလေမနာဘူးဆိုဥပုပ္ပိလာတော့မယူဘူးပေါ့ဥပုပ္ပိလာတော့မယူဘူးဥပုပ္ပိကြောင့်မလာဘူးလေသူကဒါဆို तू ကဟိုဘာသာရေးဘုရားအားနေတာပေါ့တရားမနာဘူးပေါ့နော်ကျောင်းသူကနောင်ရမလားနောင်ပါဗျာဥပုပ္ပိတိုင်းလေယူပါဗျာယူတာပေါ့တရားစကားနောင်နောင်ဝင်နေပြီဆိုမှတော့ဟုတ်တယ်မလားဒီဥပုပ္ပိကတော့ပြောဖို့မနေနဲ့တော့ဟုတ်တယ်မလားအတရားတော့ဆရာတော်ကြီးဓမ္မကြီးကနောင်တော့အဲ့ဒီဓမ္မကြီးမနာဘူးတဲ့သူကတရားမနာဘူးတော့ယွာမလေးဟိုဘုရားကုသိုလ်ကြီးကပြားဝဲမှာဟိုတရားဝဲလေးထည့်လိုက်တာပေါ့သူတို့ချာချာမထည့်ကြတော့တရားဝဲလေးထည့်လိုက်တော့အဲ့ဒီမှာမိဘကြီးကတာသမီးကြီးကသူ့အမေကိုအမေဟုတ်လားတရားဝင်တော့နာပါလားမခိုင်းဘူးလားခိုင်းပါပါဗျာအာမနာတော့ပါဦးဟုတ်လားငါတရားနေနဲ့နာလေရပါတယ်အမေမဟုတ်ဘူးမင်းကဟုတ်လားအခုနေနဲ့အကြောင်းလည်းမသွားအခုနေမစားဘာမှလည်းမယူအမေဟုတ်လားအသက်ကကြီးတာပြီအမေအဲ့ဒါတရားနာမှအတိတရားရရှိမှတရားတော့နာပါဆိုအမေကိုသတိရမခိုင်းဘူးလားခိုင်းပါပါဗျာမိမလည်းတရားအားမမနာဘူးတော့မငြင်းဘူးလားငြင်းပါပါဗျာအာသတိရဝိုင်းပြရတာပေါ့နှစ်တရားလေးနှစ်ချင်းနှစ်ချင်းရလေသုံးချင်းပြောတော့ဒကမကြီးမငြင်းတာတော့ပါရောမြင်ပါလားခေတ္တမီရဝံပြီးတော့အိပါငါတို့ကနာမမယ်ဆိုတော့သူများတွေကတရားဝဲရောက်နေပြီသူများကတရားဝဲပါဘုရားသူကခုမှတရားထွက်တာတရားထွက်ပြီးတော့မြင်ရတော့တာပေါ့ဒီတရားဝဲဆက်လာမှဆိုတော့တရားဝဲမနာဘူးလားနာပါဘူးတရားဝဲန
ီတိုင်းကြီးလာတယ်နော်တကယ်လို့ရောပရိသတ်တွေကမကုန်းမှာမာလေးဒီမှာတကယ်ဒီပါတယ်သူကမပါဘူးမပါဘူးအဲ့ဒီနေ့ကြီးကြည့်ပြီးတော့သူအားငယ်ရမနော်တကယ်ဒီနေ့တရားနာတယ်ဆိုတာတပည့်ပိရိတွေနဲ့နားလာခြင်းလေးအကြည့်ငါ့ကိုမဲ့တယ်မပါဘူးသူတရားမှမလာဘူးပဲနော်အဲ့ဒီကဥစ္စေလို့ဖြစ်မှုတယ်ဥစ္စေလို့လေဒီတာရောတွေသွားလိုက်လို့ရှိရင်ဥစ္စေလို့ကအကုန်ဒီဥစ္စေလို့ကဒီဒီနေ့တိုင်းလေးမတည်ဘူးပေါ့နော်မင်းမင်းနဲ့သွားလို့ရှိရင်အရှုပ်တင်းတင်းပေါ်လို့ခြောက်ရောက်တယ်ကိုကဟုတ်တယ်မလားအဲမနေရတော့ဘူးနော်တခါတခါမတင်းတင်းလူကြီးများတော့ကိုကတင်းတော့တယ်ပဲမနေရတယ်အဲ့လိုနော်အခုလည်းအဲ့ဒီကမကြီးကလေသူများတွေမကုန်းမှာပါနေတယ်လားမနေရဘူးပါဘာသူကမကုန်းမှာပါလားပါပါဘုရားသူကတရားမှာမနာဘူးလည်းနဲ့ပထမတရားနဲ့ဆိုတာမသိဘူးနော်ရုပ်လို့ပါကြတယ်ပါပါဘုရားပါကြတယ်အဲ့မကြီးကလေသူကတရားဝဲလာတာနောက်ကြတော့ပင်မနေရတာမဆောင်ပါဘူး။မဆောင်ပါနေရတာ။အဲ့ဒါနဲ့ဘုန်းကြီးကတရားဟောတာပေါ့။ဘုန်းကြီးဘာဟောတာလဲ။တရားဟောတာ။ဒီလိုဖရာအောင်ဆန့်ရံရှင်မင်းကြီးမိမကြီးဖြစ်တဲ့လေတရားဟုတ်တယ်နော်။အဲ့ဒီမိမကြီးကဖရာအောင်ဆန့်ရံရှင်မင်းကြီးပြည့်ရှင်းတဲ့တရားဟောတာ။ဟုတ်ပါဘူး။အေးအဲ့ဆန့်ရံရှင်မင်းတရားဟောနေတာပေါ့။အဲ့ဒီကမကြီးကလည်းအဲ့ဒါတရားဝဲလေပြီးရောသူကအိမ်ပြန်ကောင်းတာ။တရားဟောတာ။ဘုန်းကြီးကလည်းမမရှင်းသေးဘူးသူကမရောက်ဘူး။တရားဟောတာ။တရားမနာဘူးလေဒီမှာနော်တရားမှာရည်စဲလက်ချအဲ့တော့အိမ်ရောက်ပြီဘုန်းကြီးတော်ကြောင်းတော်ကြီးသူကပြောင်းနေလို့မရဘူးအဲ့အမေဟုတ်လားအမေကျန်လာပြန်သက်သက်ပြန်ဆောက်မရဘူးဟုတ်တယ်ကျန်လာပြီးတဲ့ဟာညီတို့သွားခိုင်းလို့ဒီမှာကန်ကောင်းလိုက်တာပေါ့ဗာလေတို့မင်းကညီတို့သွားခိုင်းလို့တမီးတို့သွားခိုင်းလို့သားတို့သွားခိုင်းလို့သွားရတာငါကန်ကောင်းလိုက်တာပေါ့လေအမေတို့လည်းဟိုကိုတော်ကလေးချောလိုက်တာကိုတော်ကချောလိုက်တာဟာပြင်မောကိုတော်ကြီးကြားနေတာတော့ဟာညီရဟုတ်ကိုယ်ကလည်းချွတ်လိုက်တာခိုင်းတော့တာဟုတ်တယ်မလားသမီးယုံတာပြောပါလေဗျာအဲအမေကလည်းပြီးပြီးတော့တော့ကန်ကောင်းတာဟုတ်လားဟာကိုလိုအဲ့ဒီကိုလိုကလည်းပါလို့ချွတ်လိုက်တာခိုင်းလိုက်တာအတန်ဥစ္စာလေကောင်းပါပါဟုတ်တယ်မပြောတာပြောပါလေဒီပါဟုတ်အမေကိုတော့ချောချောင်းကြီးပြောနေရဲ့အမေကိုတော့ချောကဘာတရားဟောလိုက်တာတို့ဘာလဲအဲ့ဒါမမှန်ဘူးတော့နော်အဲ့ဒါကိုတော့ချောချောင်းကြီးပြောတာပြောပါလေအဲကိုယ်တော်ချောကဘာတရားဟောနေတာလို့မမေးဘူးလားမေးပါတယ်မေးလဲမေးလိုက်ရောသူကဘောင်းကြီးတပြည့်ပြည့်တော့မစင်းသားဘူးလားမစင်းပါဘူးဘာတရားဟောအိုးရှင်းတော့ရှင်းမယ်ရှင်းတော့ရှင်းပါတယ်ဟာတိတိဟုတ်တယ်မလားဒီဘုရားတော်ဆက်ဆင်းပြီးဟောတာနော်အဲ့တော့တိတိရဲ့ဘာတရားရဲ့အမေကိုစက်ပြာရှင်းနေတယ်ဟာစက်ပြာရှင်းစက်ပြာရှင်းကိုချောလဲလို့ဟုတ်တယ်မလားစက်ပြာရှင်းနေဒီအဲ့လိုလည်းခါရင်ဖြစ်ကြဘူးလားဖြစ်ပါဗျာတရားမနာဘူးလို့လေသူညာဟောတာအခုလည်းသူညာဘာတရားဟောမှာတော့ဆရာစင်းနေနေမလုံးနဲ့နော်။ဒါရောဒီလိုလေးကျေဒီအဲ့ဒီကြောင့်နားကြည့်အောင်နော်။အဲဒီလိုလေးကြောင့်ဘယ်လိုဟောနေလဲဆိုတာအားလုံးနားကြည့်အောင်ဟော။ဒီဝိတံကြာတိကာလောဇာဒိယနိခေပနံဂတိဒီဇနိဇီဝလောကသမေအာနိမိတ်္တာနာနာရေယေ။ဇီဝိတံကြာတိကာလောဇာဒိယနိခေပနံဂတိဣဇံေဇီဝလောကသမေအာနိမိတ်္တာနာနာရေယေဘေကဝေจิตာရှင်တိတို့ဣဒါလောကေယတိလောကအတွင်းမှာတတဝါတတတတဝါတို့သည်ဇီဝိတေသဘေသိယ၌တရားမိကို၎င်းဓာတိသဘေနာယောကနှင့်တရားမိကို၎င်းကာလောသဘေချိန်ကာကာလ၌တရားမိကို၎င်းတရားမိကေပနံသေတိနောက်၌ဘေသုံးတံဘေသိဉ္ဇ၌ညွတ်လျာမိကို၎င်းခေတိသာတေတိနောက်၌ဘေဘုံဘေဘဝ၌ယောအမိကို၎င်းဣတိရောပြဇာအာမဟုသောတရားတို့ကိုအနိမိတ်္တအယိတ်ရောင်နမေနိနာကိုလိနာဟာရိမတိယပါကိုဣတိရောဘဂဝါဘုန်းတော်ဇဘသလေစနောမြတ်ဘုရားသည်အဝဆာရုဏာစိတ္တမြတ်တာအဖြင့်ဝါကရုဏာစိတ်စုမြတ်တာပြု၍ကောင်းစွာမထွေဟောကြားတော်မူခဲ့ပါပေတည်းသည်ညစာပြန်စီအရိယောဂကြီးမာတဲ့ခြေသားလူတက်တော်ဝါးရနေတဲ့သူတို့မှာမတိချင်း၅မျိုးရှိတယ်မတိချင်းဘယ်နှမျိုးဟုတ်ပါဘူးဗျာစိဝိတံပြာတိကာလောဇာဒိယနိခေပနံဂတိပိစတိဇီဝလောကသမေအာနိမိတ်္တာနာနာရေတဲ့မတိချင်းဘယ်နှမျိုးလို့ဟုတ်ပါဘူးဗျာစိဝိတတက်တော်ဝါးရကဘယ်တိရွေးနိုင်တရားမယ်ဆိုတာသိသလားသိပါဘူးဗျာအသက်၅၀မှာတရားမလားအသက်၃၀မှာတရားမလားအသက်၅၀မှာအဲ့ဒါစစ်စစ်ဘုရားတရားမှာမရမလားဆိုသိနိုင်လားသိနိုင်ပါဘူးဗျာသိနိုင်ရဲ့လားသိနိုင်ပါဘူးဗျာတရားဘယ်သိနေနိုင်တရားမယ်ဆိုတာသိနိုင်ပါဘူးနဲ့ပထမယေမာတရားမလားဒုတိယယေမာသိနိုင်ပါဘူးတတိယယေမာသိနိုင်ပါဘူးသိနိုင်ရဲ့လားသိနိုင်ပါဘူးဗျာသိနိုင်ဦးတယ်ဟုတ်တယ်မလားဒါဝိတိယမသိန
ုကပထမအရွယ်မှာယေနဒုတိယအရွယ်မှာတတိယအရွယ်မှာတရားဘုရားဒီစကားရေးလို့ဒီစကားတော့ဘုရားသခင်တော့ဘယ်မှန်းနိုင်လို့ဟုတ်တယ်မလားဒါပထမအရွယ်မှာပညာသာပညာမိုက်နေသေးရယ်ဟုတ်တယ်မလားဘာမှုသူမှမလဲတော့နော်ဒါပထမအရွယ်မှာပညာသာပညာသာရဲ့နဲ့ကုသိုလ်သာဒုတိယအရွယ်မှာဥဒ္ဒါသာဥဒ္ဒါသာရဲ့နဲ့ကုသိုလ်သာတတိယအရွယ်မှာတရားသာတရားဆိုင်နဲ့ကုသိုလ်သာဟုတ်တယ်မလားအဲ့လိုသွားမှာနော်အဲတတ္တဝါရဘေးသိင်းမှာသင်မယ်ဆိုတာသိနိုင်ရဲ့လားသိနိုင်ပါဘူးခင်ဗျာမသိတော့မိမိပြောတော့မနေကြဘူးလားသိနိုင်ပါဘူးခင်ဗျာဘုရားဆက်ဆက်လည်းမနေကြဘူးလားသိနိုင်ပါဘူးခင်ဗျာဒီနေရရောဟုတ်ပါဘူးဒီကြလားဟုတ်တယ်နော်ဒီဘေးရတဲ့တင်မယ်လို့သိဘူးလေနော်ဖြာကြည့်တဲ့ဘေနာယောဂာနဲ့တင်မယ်ဆိုတာလည်းသိနိုင်ရဲ့လားသိနိုင်ပါဘူးခင်ဗျာဘေနာယောဂာနဲ့တင်မယ်ဆိုတာမသိနိုင်ဘူး96ပါလေအခုဆို96ပါတတ်လို့တယ်နော်ဟုတ်တယ်မလားဘေယောဂာနဲ့တင်မယ်ဆိုတာသိနိုင်လဲလားသိနိုင်ပါဘူးခင်ဗျာစီဂျိုနဲ့သိမလားတွေတို့နဲ့သိမလားနှလုံးရောဂါနဲ့သိမလားစင်စာနဲ့သိမလားကြောက်ကန်နဲ့သိမလားကိုဗစ် -19 နဲ့ဒီမှာကိုရည်ရည်ဒီပါဒီနိုင်မလားဟုတ်ပါဘူးခင်ဗျာအဲ့တော့ဘာရောက်ပါလိမ့်ပေါ့လို့ဒီနော်ဘေရောမနဲ့ဒီမဲ့ဆိုတာသိနိုင်လားမသိနိုင်ဘူးအဲ့ဒါဘယ်သူကလို့ဘေရောမနဲ့ဒီမဲ့ဆိုတာတက်တော်လေးမသိနိုင်ဘူးလေဟုတ်တယ်မလားအဲဘယ်နှမျိုးစရာရောနှမျိုးနမတိကဘယ်တည်းရမဒီမဲ့ဆိုတာလဲမသိနိုင်ဘူးနမတိကဘေရောကနဲ့ဒီမဲ့ဆိုတာလဲမသိနိုင်ဘူးစီတံဖြာတိကာလောဇာတဲ့ကာလရဲ့အချိန်ကားပါလားဘယ်ချိန်မှာသိမဲဆိုတာလဲမသိပါဘူးခင်ဗျာအဲ့တော့ဘယ်ချိန်မှာသိမဲဆိုတာသိနိုင်ရဲ့လားမသိပါဘူးခင်ဗျာမနေ့မှသိမလားနေ့တည်းမှသိမလားညမှသိမလားမနေ့ချိန်မှသိမလားနေ့လည်းချိန်မှသိမလားညချိန်မှသိမလားသိနိုင်ရဲ့လားမသိနိုင်ဘူးခင်ဗျာမသိနိုင်ဘူးလေဘယ်သူတွေလုံးဘာသာဝါဒတော့ပါတယ်မသိနိုင်တော့မိကလေးတွေကိုယ်ပ္ပစလာမနေချဘူးလားမသိပါဘူးခင်ဗျာဟိုဒါကလည်းအိမ်နဲ့နည်းနည်းသိသွားနေတာလေနော်ဟုတ်တယ်မလားตวยได้เนี่ยไปได้อ่ะโหติเลยล่ะไม่ได้ครับไม่ได้ครับเนี่ยยุสิพี่รอโหครับนมัสติก็เห็นได้เนี่ยมาเป็นนะครับเนี่ยครับเนี่ยเห็นได้เนี่ยสวนเนี่ยครับเนี่ยจริงมามาเนี่ยมาเนี่ยสิวิตันญาติกาโลสาเตียนิกิเวนันเตียนิกิเวนันเนี่ยตีรู้สิเนี่ยตนนี้ไม่เหมียวหูล่ะไม่ครับကျောင်းသားတင်းကျိုင်းဟောတောင်းပြီးတော့ဘယ်တကြုံဘူးလားမသိပါဘူးခင်ဗျာအဲ့ဒီသက်တော်ကြီးသိမယ်ဆိုရင်ဘယ်လောက်တန်းနေမြုပ်မယ်ဆိုတာလည်းသိနိုင်ရဲ့လားသိနိုင်ပါဘူးခင်ဗျာသိနိုင်တယ်ဟုတ်တယ်မလားအေးငါတို့ကတော့ဒီရွာသားပဲဒီမှာသိမယ်လို့ဒီမှာမြုပ်မယ်လို့တိကျမှတ်လို့မသိပါဘူးခင်ဗျာဘယ်လောက်တန်းမှမြုပ်နိုင်မယ်ဆိုတာသိနိုင်ရဲ့လားသိနိုင်ပါဘူးခင်ဗျာအဲ့ကိုမေကလာတော့ဘယ်မှာမြုပ်ရလဲတွေ့ရနေရတွေ့ရတယ်ဒါကမြည်ကြီးတဲ့ထုတ်ပြီးဟုတ်တယ်မလားအဲ့ကြောင့်မလို့တော့ဘယ်မှာဘယ်မှာမြုပ်မယ်ဆိုတာလည်းသိနိုင်ပါဘူးဟုတ်တယ်မလားအဲ့ဒီဘယ်နည်းလို့ကြာရောဘယ်နည်းလို့ပါလဲနံပါတ်1ကမဲတဲ့နဲ့မှာမသိနိုင်ဘူးဘယ်ရောမသိနိုင်ဘူးမသိနိုင်ဘူးဘယ်ချိန်မှနေပြီးသွားလဲအေးဘယ်လုံးနဲ့မှမြုပ်နေသွားလဲသိနိုင်ပါဘူးဇီဝိတံဓာတိကာလောသာတရားမိဒီပနံဂတိရဲ့ဂတိဆိုတာဒေဝမနုတာနိရိယနဲ့ပေတာပြိဿံလာယံအစီငါးတန်းတော့ဂတိတို့ရဲ့ဘယ်ကတိနိုင်ရောမိကိုလည်းသိနိုင်ရဲ့လားသိနိုင်ပါဘူး။အဲ့ဒါလည်းသိသွားပြီဆိုဘယ်လိုဘယ်ဘဝဘယ်ကတိနိုင်ရမယ်ဆိုတာလည်းသိနိုင်ပါဘူး။သိနိုင်ပါဘူး။ဒေဝမနုဿာနိရိယနဲ့ပိတာပြိဿာလာယံစီငါးရံတော်ဂတိတို့လည်းဘယ်ကတိနိုင်ရောမိဆိုတာလည်းသိနိုင်ပါဘူး။အဲ့ဒါလည်းသိပြီဆိုဘယ်ဘဝဘယ်ဘဝရောမိဆိုတာလည်းသိနိုင်ရဲ့လားသိနိုင်ပါဘူး။မသိတော့တတ္တဝါကြီးကလေမိမိလျော့လျော့ပုဂ္ဂိုလ်ဆန်းဆန်းအနေကြောင့်လားသိနိုင်ပါဘူး။မိမိလျော့ပုဂ္ဂိုလ်ဆန်းဆန်းနေပြီးတော့ตาနဲ့ပြောဟုတ်လားတာနေပြောသမီးနဲ့ပြောစင်ကြီးနဲ့ပြောခမုန်းနဲ့ပြောနားအောင်လို့နားတော့မအောင်လို့ပြောရတယ်ဟုတ်တယ်မလားနေရာလေးလေးမလုံးနဲ့လေဟုတ်တယ်မလားတာနေပြောသမီးနဲ့ပြောစင်ကြီးနဲ့ပြောခမုန်းနဲ့ပြောနားမရောဟဲ့ရောင်းရင်ပြောဝယ်ရင်ပြောဟုတ်တယ်မလားဒီကရောင်းရင်ကိုပြောနေရတော့ရောင်းရင်ပြောရပါဟုတ်တယ်သူမျိုးရောင်းရင်ကိုပြောနေရသူ့ကိုဒီဟုတ်တယ်မလားဒီဟာလေဟာရောင်းအောင်လေရောင်းအောင်လေဆိုရောင်းနေရလေဒါပေမဲ့သူ့ကိုခိုင်းနေတာဟုတ်တယ်မလားမနာအောင်ခိုင်းရတယ်တချို့ကမနာအောင်ကိုရောင်းရတယ်မပြောဘူးလားမနာတိုင်းကိုရောင်းရပါဗျာမနာတိုင်းခိုင်းနေတာဗျာဘူးပါတော့ခန္ဓာကြီးပါဗျာဒီခန္ဓာတဏှာနဲ့ပေါင်းပြီးတော့ခိုင်းတာဟုတ်တယ်မလားအဲပြောမနေဘူးလားပြောပါဗျာဒီ
တို့လားမသိတို့လားသိပါဗျာမသိချင်းဘယ်နှပါသိပါဗျာဒါ ਈ ပါလေโยจาเดโยจาโย
ောင်ကျင်းရမယ်ဤဝိညာဉ်အောင်ကျင်းရမယ်ဘဝတကွေဘဝတကွေခဏတွေ့ခဏတွေ့နမိယအောင်ကြိုးစားခွေနမိယအောင်ကြိုးစားခွေနေမဝင်ခင်နေမဝင်ခင်ခိခာပြင်းခိခာပြင်းကျုံရွှင်စွာနဲ့ပြန်စုခွေကျုံရွှင်စွာနဲ့ပြန်စုခွေဘာမဝင်ခင်နေမဝင်ခင်ဘုရားနေမဝင်ခင်ဆိုတာမသိခင်ပြောတာဘာမလုပ်ခင်နေခင်ပါဘုရားဘုရားပြန်မယ်ရုပ်ရှင်ပါဘုရားယုံကြည်ပြန်ကြလားမဲ့ဤပြန်ကြလားယုံကြည်ပြန်ပါဘုရားယုံကြည်ပြန်ခြင်းတော့ဘဝတကွေခဏတွေ့မမေ့ရအောင်ကြိုးစားခွင့်တဲ့ဒီကုသိုလ်လုပ်ပြန်ခဏလေးပြရနော်ဘာလေးလုပ်ဖို့မမေ့ရဘူးဘုရားဌာနကုသိုလ်လေးလုပ်ဖို့မမေ့နဲ့တိရတွေစောင့်ကြည့်ဖို့မမေ့နဲ့တမထာလေးပွားများထူတော်မို့မမေ့နဲ့ဝိပဿနာလေးစုမြတ်ပွားများဖို့မမေ့နဲ့ဖြစ်ရစုဖို့မမေ့နဲ့လို့ပြောတာခဏလေးပြရမလားပါပါဘောဝတကွေခဏလေးမမေ့ရအောင်ကျူလာခွေနေမဝင်ခင်ကျိုးရှင်ခါနဲ့တန်ဆိုးခွေသမီးလေးနဲ့ကုသိုလ်လေးလုပ်ပြီးတော့တည်သွားပြီဆိုရင်သူကပြုံးပြီပေါ့ဟုတ်တယ်မလားဘာကုသိုလ်မှမလုပ်ဘူးတာရဲ့သမီးစီမွားရေးနဲ့ပြောလိုက်ပါလိုက်မော်လိုက်ကြွားလိုက်နဲ့တည်သွားမယ်ဆိုရင်ဘာလေးမေ့ပြရမှာဟုတ်တယ်မလားတဘောပါရင်လားပါပါဘုရားဒီခဏကွေကမြေဦးလူပဲတဲ့မြေဦးကလည်းကိုကြီးနိုင်ရဲ့ကိုရောဒီကနာကိုရဲ့သေခြင်းတိုင်းရင်သိပါပါဘုရားပဲအသက်ပိုင်ရရှိရလားရှိပါဘုရားဘုဘလောင်းတရားမယ်လို့အမခံချက်ပါရလားပါပါဘုရားအစ်ဘာဘာဟာဒီအစ်ဘာဒီအစ်ဘာဟာဒီဘုရားကဘုရားသိနေကြပြီမှာမလို့ဘာဟာဒီအစ်ဘာဒီမပါဘူးလေဘုရားခဏကအစ်ဘာဒီပါရလားပါပါဘုရားယုံကြည်လို့တောင်းနေတဲ့ရေဘုရားစားနေတဲ့မူဒီမှာတော့ဘာဒီပါလို့အစ်ဘာဒီဒီကနာမတော့ပါရလားမပါပါဘူးဗျာမပါမဲ့ကူပဲလူလည်းကွာမကြောက်ပဲနဲ့ကူမကြောက်ဘူးနဲ့မိမိလေးရောကိုယ်စားနေတာအအောင်ကိုကောင်းတာပါပါဘူးဗျာဒီနေ့အစားပြီးတော့နင်းပြင်းပြန်ပါတော့မလို့ရေးပါဗျာတခြားခါလာကုသိုလ်ရေးခါလာကုသိုလ်ရေးခါလာဟုတ်ကဲ့ဒါနရေးခါသီလရေးခါသမထရေးခါဝိပဿနာရေးခါဒီဟုတ်တယ်မလားနင်းနေတော့မလားများများထွက်ပါလားများများထွက်ပါဗျာဟုတ်ကဲ့ဒါကြောင့်လိုက်ဆုံးလိုက်နေအစားနေနော်တဲ့တဲ့ညမှာတဲ့တဲ့ညမှာဘာယောဂနဲ့ဘာယောဂနဲ့ခေချိန်မှာတရားမယ်ခေချိန်မှာတရားမယ်နေနေမှာမြုပ်နှံမယ်နေနေမှာမြုပ်နှံမယ်ပြီးနောက်တော့ဖေရောက်မယ်ပြီးနောက်တော့ဖေရောက်မယ်ဒီသူငါငါဒီသူငါငါဒီငါပြာဒီငါပြာသူမသိစာလို့ပြောကြရဲ့သူမသိစာလို့ပြောကြရဲ့ဒီကိုလိုပဲဒီကိုလိုပဲခွဲချိန်ခွဲခွဲချိန်ခွဲရပါလိမ့်မယ်အေးနဲ့ပြရပါလိမ့်မယ်အေးလို့ချင်းအေးလို့ချင်းမိန်းကခွင်မိန်းကခွင်ပြင်းဝင်နိုင်အောင်ကြည့်ရမယ်ပြင်းဝင်နိုင်အောင်ကြည့်ရမယ်ဘဝတွေဘဝတွေခဏတွေခဏတွေမမေ့ရအောင်ကြည့်ရမယ်မမေ့ရအောင်ကြည့်ရမယ်နေမဝင်ခင်နေမဝင်ခင်ဒိခါပြင်းဒိခါပြင်းပြုံးရွှင်စွာနဲ့ပြန်စုပွဲပြုံးရွှင်စွာနဲ့ပြန်စုပွဲနာဟာဒုက္ခလို့ဈေးတရားဒီမှာပြုံးပြုံးရှင်ရပြန်အောင်ဟုတ်တယ်မလားနားပြီးတော့သိရပဲဟုတ်တယ်မလားဒါပြုံးပြုံးရှင်ပြန်ဖို့အတွက်မတော်ကုသိုလ်ခိုင်းနေရဆိုရင်ထပ်ပြီးတော့ကြည့်ရမယ်ဖြည်းဖြည်းသွားလေပို့ပြီးတော့ကြည့်ရမယ်ဟုတ်တယ်မလားပြုံးတဲ့ပြုံးပြောတဲ့ပြောအောင်ဟုတ်တယ်မလားမလို့တင်ဘူးလားဟုတ်တယ်ပါဗျာဒုက္ခမှာနေသူတောင်းလို့ကိုအရေးကြီးအများကြီးမရှိဘူးလားရှိပါဗျာတာရင်သမီးရေစီးပွားရေလူမှုရေမရှိဘူးလားရှိပါဗျာဟာလေตายเยตะนี้เยชาเยลุงเยตายเยตายเยญาติล่ะใช่ญาติญาติเนาะบาอี้ญาติบาเลยไม่ต้องเยอะหรอกกูกูมาหรอมะอะปองนี้อี้ไม่ชื่อล่ะใช่ครับตัวนี้ไม่ตั้วหรอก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 หรอมะเอ๊ะไม่ตั้วหรอกตั้วล่ะไม่ก้าวหรอกตั้วล่ะเนี่ยเอ้าไม่ทราบโหเนี่ยก็ไม่ได้ကိုယ်တို့ကနာကျင်မှမသိမနာကျင်မှမသိเนาะကိုယ်မိညာနဲ့ပြီးတော့ကိုကအာမန်မသိမာမန်မသိနာကျင်မှမသိနာကျင်ဝင်လိုက်ခင်ဗျာကိုကြတော့ဝင်လိုက်ဝင်လိုက်မယ်ကိုလည်းကြရတာဖိတ်ခံပါဟုတ်တယ်မလားအဲ့ကြောင့်ဒီရပြီးတော့ဘယ်ဟုတ်တယ်မလားအသူ့ရဲ့အခြေအနေချင်းကကြည့်ပြီးတော့ဖေးရတယ်ဟုတ်တယ်မလားဘာလဲလို့ตาเยตะมี้เยสีวาเยลูกเยตาเยนาเยอี้นี่ง่ายสิวะดังนั้นไอ้เมษาพญาก็ได้ไอ้อี้นี่โหอสิทุบนี่อนิจจ์ได้เยอี้อ่ะ2ยี้เลยอี้เป็น2ยี้โหนี่ยี้นะยี้ครับเปล่าเลยเหรอนี่ยี้ครับอี้เนี่ยอัญญ
လားရှိပါတယ်ဗျာအဲ့ဒီအရေးကြီးအားလုံးကိုအစီထုတ်ပြီးအနည်းချက်လိုက်ရင်အရေးကဘယ်နည်းရေးလဲဘယ်နည်းရေးပါဗျာဘာရေးနဲ့ဘာရေးရေးရေးပါဗျာနံပါတ်၄ဘာရေးရေးပါဗျာနည်းရေးကြည့်ရနော်နည်းရေးချက်နာမှာတင်းရတာချက်နာမှာနည်းရေးချက်နာကိုရေးမကြည့်လားရေးပါဗျာယောဂီတို့နည်းရေးမချမ်းသာရှင်ဘူးလားချမ်းသာပါဗျာนี่มาช้าล่ะจริงมุล่ะช้าครับครับเอาก็มาช้าจริงมุทีเนี่ยนี่ไม่ต้องช้าอยู่ก็ไม่ช้าอยู่ล่ะมาช้าล่ะจริงมุทีเนี่ยช้าครับนี่นี่มาช้าล่ะจริงมุล่ะช้าครับช้าจริงปี้เนี่ยไม่รู้หรอกล่ะหิมาปุล่ะช้าครับไหนสุไลนี่นี่เบ็ดတွင်นี่นี่เบ็ดတွင်ช้าล่ะจริงช้าครับเป็นเพียงกุตุสานี่นี่กุตุสานี่นี่เบ็ดတွင်นี่นี่เบ็ดတွင်ဥစ္စာစာနေရင်ဘက်တွင်ချမ်းသာခြင်းတွင်တွင်ဥစ္စာစာသာဝေနေမုံနေစီချုံ၍အကုန်အယနိုင်ချိန်စားသောတရားဘက်ကသာစီမသမဇူရဟောတဲ့ညတ်တစွာအတမှုတန်းညတ်တစွာအတမှုဆိုတာသာဝေနေမုံနေစီချုံ၍အကုန်အယနိုင်ချိန်စားသောအယဘက်ကသာစီမသမဇူရဟောတဲ့ညတ်တစွာအတမှုတည်းဆိုတာအဝင်ဝင်ဝင်တဲ့ဓမ္မညားမယ်ဘာလဲလို့ဝင်ဝင်ရနေပြီးတော့ဓမ္မညားနေရင်စီပါလားစီပါပါဘုရားဟုတ်တယ်မလားဝင်းဝင်းကနေဒီပြီးတော့ထုတ်ဝင်များနေစီပါလားစီပါပါဘုရားဟုတ်တယ်ဒါကြောင့်ဝင်းဝင်းကဟိုတရားဝင်ရင်ဟုတ်တယ်မလားကိုကမိုင်းတော့ပဲတော့မှာပေါ့ဟုတ်တယ်မလားအလုံးစုံ900ပေါ့အလုံးစုံ800ပေါ့နေရတော့ချမ်းသာပါလေဟုတ်တယ်မလားဟိုဒီမတ်တက်စာစီမဲ့တုံးစာဆိုတာဘူးစီးရဲ့ဟုတ်တယ်မလားအစောင့်ဝင်နေပုံအယောက်ကသားနေရမှာဟုတ်တယ်မလားဒီကနောက်ဟိုဟောဒါကဒီက3သိန်းရတယ်ဘယ်လိုရလဲ3သိန်းပါ5သိန်းပုံနေစီမံပါမေပါဘူးအခုဒီကရတာက3သိန်းကုန်တာက5သိန်းနေငါလေးလဲတာမှာဟုတ်လားကုန်ဘူးစေလေးဘူးအရဲ့ဘူးဒီရဘူးဒါရနှလုံးဘူးနိုင်တယ်3လုံးဘူးဟုတ်တယ်မလားအညာရည်ဘယ်လိုလာမှာလောက်ပါလားလောက်ပါဗျာဘယ်လိုချမ်းသာမှာရောဒီကနေ့ကဒီနေ့ဒီမှာဟုတ်လားဟုတ်ပါဘူးဗျာတပြေးတပြေးဘာလို့ဒါမဲဟုတ်ပါလားဗျာပူပြီးရင်ဟုတ်ပါဗျာနိုင်ကူထားအောင်ပါနားပြီးရင်ပြေးပါဗျာတည်ဖို့တယ်ဟုတ်လားရေကလေးကိုစိုးမရမှာပြီးရဘုန်းကြီးပြင်ဗျာရှင်းနေပြီဟုတ်မဲဟုတ်တယ်မလားအဲ့ကြောင့်မလို့ကဲသူတော်တို့ဒါဘာလို့စောင့်ဝင်နေမို့လေကိုကခုံးမလို့လားဟုတ်ပါဗျာဒီဘက်ကပါနေရမဲဝင်ပါဗျာဘုရားသားနဲ့ခုမိသားစုပေါ့မိသားစုပြည်စုပေါ့နော်ခုမိသားစုပြည်စုမှာသူကဒီဘာလို့ဝင်ဝင်နဲ့ထုတ်ဝင်ချင်းကြရမှာဘုရားသားပါလို့ဝင်ဝင်ရဘုရားသားပါမိသားစုကြီးရွာပေါ့ခုရွာမှာလေဝင်ဝင်နဲ့ထုတ်ဝင်ဘုရားသားဝင်ဝင်ရသားရဲ့ဟုတ်တယ်လားရွာပြီးရင်မြို့မြို့မှာလည်းဘာသာနေမှာလို့ဝင်ဝင်ရရွာပြီးရင်နိုင်ငံပေါ့နိုင်ငံမှာလည်းဘာသာနေမှာလို့ဝင်ဝင်ရရသားနေမှာဝင်ဝင်ရငယ်လို့ထုတ်ဝင်များနေရဲ့ဒီရွာဒီဒီအစင်းရဲ့ဒီပါစင်းရဲ့ဒီမျိုးစင်းရဲ့ဒီနိုင်ငံစင်းရဲ့ဘာများညာလဲဘာများညာနော်အဲ့တော့ယောဂီဆိုကြဦးရှင်ပြောတာနော်ဘာလို့ဘာပြောပြရလို့ကုဘစိရိဘဒီရဘဒီရဘနှလုံးဘသုံးဘဘာပြောပြရနော်အဝိစာဘုံမပါလေဘူးဟုတ်တယ်မလားဘာဘုံပါလေလို့အဝိစာဘုံပါလေဘူးဟုတ်လားဘုံအဝိစာလေဟုတ်တယ်မလားအမလေးဖေဖော်ကတင်လိုက်လေဝင်လိုက်ပြန်ပြီတက်တော့တင်လေဘယ်လိုလုပ်နိုင်လဲပါလဲဟုတ်တယ်မလားဝိဇာရီကဝိလူလေမလားနိုင်ဟုတ်တယ်မလားအဝိဇာဝိတေဆိုတာကဘုသောတော်ကိုမျက်လောက်ပြရတော့ဒီသူသားတွေကိုသင်္ကန်းသုံးတယ်ဆိုပြည့်စုံပြီသင်္ကန်းသုံးတယ်ပါပြည့်စုံပြီလေဟုတ်တယ်မလားသင်္ကန်းသုံးတယ်ဆိုတော့မပြည့်စုံဘူးလားပြည့်စုံပါဒါပေမဲ့သင်္ကန်းသုံးတယ်ဆိုရပြီလေဟုတ်တယ်မလားသင်္ကန်းတွေအများကြီးကြတော့စွားတော့စက်ပြရေကုန်တယ်ရေနဲ့လူနဲ့တန်းတယ်ရုပ်လူနဲ့အမှုတွေအများကြီးဆိုတော့ဟုတ်တယ်မလားကြည့်လေဟုတ်ပါမယ်ဆက်ပြလေဟုတ်ပါမယ်အခုမုံတာအဲ့လိုက်ကြည့်ဟုတ်မလား
အဲ့အကုန်မုန်းတာအဲ့ကျတော့ကွာဒီလိုတိတိယစားပြီးတော့လောက်ပါဟုတ်မလားဒီ quiz ညားတာဦးဇင်းတို့နိုင်ငံဟုတ်မလားဦးဇင်းတို့လူမျိုးတွေကဘာညားတော့ quiz တိုင်းညားတော့ဘယ်လိုချမ်းသာနိုင်မှာလဲနေကြီးမချမ်းသာနိုင်တော့နေကြီးမချမ်းသာနိုင်ရင်သိရတယ်ချမ်းသာပါဘူးနေကြီးချမ်းသာမှလေနေစရာအင်အားမရှိဟုတ်မလားမုံမလုံးနေပလုံးစားစရာစားဟုတ်လားဒီနေ့စီမျက်နှာကမရှိဘူးမရှိမှလည်းဒီလိုမများဘူးလားမများဘူးဒါဦးဇင်းတို့ကစားပါလို့နေချနာဖို့တွင်ကုသဘာဥစ္စာရေးနနာစာဥစ္စာအဆိုင်ရမယ်ဆိုဥစ္စာရမယ်ဆိုရင်နေဝညာရောလုပ်ရမှာဟုတ်တယ်မလားဟုတ်ပါဗျာနေရင်ဘက်တွင်ချနာခြင်းတင်တွင်ဥစ္စာစာဥစ္စာပြီးစီရမယ်ဆိုရင်နေရစာညလေစာအချင်းပြီးဝင်စာမှာဟုတ်တယ်မလားမူလေးနဲ့မူချုပ်နဲ့စိတ်ကြည့်ကြည့်ပြောရတယ်ဘာဝင်ရောက်တော့မိလို့စာရောညောင်းလို့မိလို့ဒီစာပြောတာညလေအလုပ်လုပ်ရမယ်ပြောတာဟုတ်တယ်မလားညာမောင်သေးဘူးဟုတ်တယ်မလားအဖြစ်လာလို့ပူရိယသာကြီးဟုတ်တယ်မလားစောစောစီအဲ့ဟုတ်တယ်မလားငါရမယ်မေးဘူးကြညဆိုရင်ဘာတည်ရဲ့ဟောဒီဟောဒီတဲ့ပူရိရှင်းကြရလို့တော့ဟုတ်တယ်မလားရှိတာရှိပါဘူးမကြောက်ဘူးဟုတ်တယ်မလားညဟုတ်လို့လို့တာနေလို့တာဒီနေရာမချမ်းသာနေနေမလားဟုတ်တယ်မလားဥစ္စာပစ္စည်းဥစ္စာစီမှာရမယ်ဆိုရင်နေနဲ့စားညနဲ့စားအဲ့တော့မှကိုယ်ပစ္စည်းဥစ္စာကြီးချမ်းသာလို့ဆိုရင်နေစရာလည်းရှိတယ်စားစရာလည်းဝိစရာလည်းပညာစရာလည်းကိုယ်ပြေဆုံးသွားရင်မချမ်းသာရင်လားချမ်းသာရင်အဲ့လိုချမ်းသာလို့ပဲခြေတာစူစားတယ်ပါ။ညလို့တရုတ်လိုစာကလားလို့ကမာလို့ချုပ်နေညမှာတော့ချမ်းပြန်ချုပ်နေညမှာဘယ်လိုလဲတရုတ်လိုကလားလို့ကမာလို့ဟိုနေရာကတော့မှပြည့်နေရာဘာလို့ကလားမွေးတော့နေပြင်ပြီးမယ်ကလားမွေးတော့တယုံမွေးတော့ရှင်ရည်အေးမသိသိသိရမယ်တယုံမွေးတော့ရှင်ရည်ဓမ္မမွေးတော့ဒီတလိုက်နေရတယ်ဟုတ်တယ်မလားမင်းရင်ပြီးတယ်ကိုယ့်အတွက်နဲ့ဟုတ်တယ်မလားမင်းကကတရားဟောတာမကဲဘူးမင်းတက်တော့ကြည့်လိုက်ရင်ဟုတ်တယ်အရာရောလားဘာလို့ကျန်လို့လားကလားအမေလေးဘလို့ချမ်းသာမလို့ဘလို့မမလို့ဒါဘလို့ရောက်ပြန်မလို့ဟုတ်တယ်မလားအဲ့လိုမရှိဘူးလားရှိပါရဲ့ကလားမွေးတော့မြင်းပြပြကလားမွေးပြီဆိုမြင်းပြမအောင်လို့လာတယ်တယောက်ကမွေးပြီဆိုရင်ဆွေကြီးတော့ထားနေတယ်နော်ဓမ္မမွေးပြီဆိုဘာမှမလုပ်တော့ဘယ်သွားမလဲမင်းပြီးတယ်ပွဲသွားထိုးတယ်အလားဘာလို့ပြောလို့ဓမ္မမွေးပြီအဲ့လိုမျိုးရနေရမှာဟုတ်တယ်မလားနှွေးနေရဘာဖြစ်လာလို့နှွေးနေရအဲ့ကြောင့်ဦးစင်းတို့ဒါဘာလို့ငမတိကဘာလို့ညီးချနာလို့လဲညီးချနာလို့ဘာစားရမလို့စာမယ်နေရောညာရောရမယ်ဆိုရင်ဘိုးရောနေဘူးမဆောင်နဲ့ဟုတ်တယ်မလားအလုပ်တော့ဟုတ်တယ်မလားစီဝါရမဆိုင်ရမယ်ဆိုတော့ရမှာနော်အဲ့ဒါမှကိုယ်ကမချမ်းသာမချမ်းသာလားချမ်းသာမှကိုယ်ကချမ်းသာမှကိုယ်သာမချမ်းသာပါလေကိုယ်ကချမ်းသာမှအတ္တပိယကိုယ်ပေါ်မှာအတက်ပေါ်မှာမလားအစအကြောင်းနာနဲ့အမှုပေါ်တက်ပေါ်ရတူလားဟုတ်ပါဗျာတော့ဘုရားတဲ့ဆရာတော်သူပြောတာဟုတ်ပါဘာအုပ်ပဲလေးပဲစီရဟုတ်တယ်မလားအိမ်ကနားလက်စီရမရှိဘူးလေဟုတ်တယ်မလားကဲဆိုသူ့မှာခက်ခဲဘူးလားခက်ခဲပါဗျာခက်ရပါဘူးဟုတ်တယ်မလားဒါ तू ကအမှုတော်တက်ပေါ်ရဟုတ်ရဲ့လားဟုတ်ပါဘူးအဲကိုယ်လည်းစိုက်ပြရတာလေဟုတ်တယ်မလားဒါဦးစင်းတို့ကဒါကြည်ရနာဟိတာကြောင့်ဆိုတာဦးစင်းဦးကြည်တို့ဝတ်လို့ဆိုမိသားစုကလူထားတယ်ဦးစင်းကြည်ရနာဟိတာတူတယ်တောင်တဲ့လူလားဒဂိုင်းကဒဂိုင်းကတော့တဲ့ကိုယ်စက်တင်မှာဆုံးသွားပြီနော်အဲဒဂိုင်းရဆုံးသွားပြီဒါဦးစင်းကြည်ရနာတော့ဒဂိုင်းကဒါဦးစင်းတိကောင်းပြီးတော့တရားပြပြီဟုတ်တယ်မလားအဲ့တော့ဦးစင်းကတော့ပြောမယ်ဆိုတော့ဘာလို့အမုတ်ပေါ်တက်ပေါ်တော့ဒါကြအကုန်လုံးပြေးရလေ။ကြောင်းဝိုင်းဒီရောချောင်းဒီရောဓမ္မဝိုင်းဒီရောဟိတာရောယုတ်ကြည်ရပြရနိုင်ဦးမရှိတော့ကိုယ်လည်းပြအောင်ဦးမယ်။လူတော့တာဘာမှမလို့ဟုတ်တယ်မလား။အဲ့တော့လို့ဒီမိမကြီးကလေဟိုလုံစီဝိုင်းချမ်းသာမှာတန်မီအမုတ်ပေါ်တက်ပေါ်တာမသက်သာဘူးလား။မသက်ပါဘူး။ဒါအစလုံးလေးကဘယ်သက်သာမှာတော့ဒီစားတော့ဦးမြန်မောင်ကရောင်းနေစားတော့ဦးတောင်းပြေးလာရောက်ပြေးလာဘုတ်တက်လာဦးပြေးလာဟုတ်လား။ဒီမှာယုတ်ကြည်တော့တောင်းနိုင်ရလား။ယုတ်ကြည်ဟုတ်လားတိကံမအောင်တိကံမအောင်ဟုတ်တယ်မလား။အဲ့ဒါအမှုပေါ်တက်ပေါ်လာတယ်အစပြုရတယ်တူလားပြုပါဗျာအဲ့ဒါလို့အစပြုနေအောင်ကိုကကိုကအခုလောလောဆယ်သာသမီပေါ့နောက်ကြတော့ဘာဖြစ်ပါလို့မိပါဗျာကိုသာသမီလေးမရှင်းရဘူးအမှုပေါ်တက်ပေါ်ဖို့ပဲကိုကဘာလို့စားရမှာလို့ဟုတ်ပါဆရာဟုတ်တယ်ဘူးရမဆောင်ဘေးကမဆောင်ဟုတ်မလားနောက်ပြောဘူးနေဘူးချုပ်စားရမှာဟုတ်မလားရောင်းကိုမိချုပ်ကြီးစားလိုက်ရင်စားရမှာပူတီရှင်းလိုက်ရင်စားရမှာဟုတ်မလားဒါအဲ့ဒီနေမချမ်းသာနိုင်ဘူးလားချမ်းသာနိုင်တယ်နောက်တစ်ခုတည်းဘာကြီးရောတေးရေးတေးမချမ်းသာဘူးလား
ွယ်စီတဲ့စက်နဲ့လက်ပဲတိုးကျန်တိုးများမြေလူကြည့်သူဒါနလူစီအလူကောင်းမှုရရပြီလို့တဲ့မြဲဒီများဒီဗရဏနာမနဲ့ကုဏ္ဏလင်များမလူမလားလူမလားရည်ရည်ဒီရဲ့ရည်တွယ်စီတဲ့စက်နဲ့လက်ပဲတိုးကျန်တိုးများမြေလူကြည့်သူဒါနလူစီအလူကောင်းမှုရရပြီလို့တဲ့မြဲဒီများဒီဗရဏနာနဲ့ကိုကဘာလို့လူကအဓိကလဲဟုတ်မလားလူရလို့ကြည့်ဘာလို့ကြည့်လူရလို့ကြည့်ဟုတ်မလားဒဇဒဇစုမပါလေဘဝနောက်နောက်စိတ်တိုင်းကောင်းပြီဘာလို့ဒဇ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 ပြီးကြည်ဟုတ်မလားဟိုအစကိုလေတသိမလူဘူးတဲ့ပုဂ္ဂိုလ်ဟာဟုတ်မလားတသိခိုင်းဆိုင်မှာမလားဒီလိုဒီလိုချင်းတရားနေစပြီးတော့လူကြည့်တော့တရားလူတရားနေမှာဟုတ်လား200 200နေမှာ500 500နေမှာအဲ့ဟာလူဝရကျူတာ900ပါစီကနော်900နေမှာတရောင်းနေမှာ500 500နေမှာဟာမတတော်လူရလာပြီဟာမလို့တောင်းနေတယ်လူရပါပြီတော်ဟာတော့ဒီနောက်ကျူလူကြီးနော်တောင်းကိုရပါစီကနော်အဲ့တောင်းဒီမှာပြည်ပြည်နေတယ်တသိဟုတ်မလားဒါဥစဉ်လို့အရင်တော့ဥစဉ်လို့လေဒီလိုပါလေဘာမှလူရာဟိုကကုန်းတယ်လို့ထင်ဟာငါတူနေငါပုံသားမှားလို့မပြောခဲ့တာနော်အဲ့နောက်ကြတော့ဒီဓမ္မမိကဖြစ်လာတော့ဥစဉ်တော့ဟာဓမ္မရည်ကပြတော့ဓမ္မရည်ဓမ္မဥစ္စာကြီးထူကြရည်လူလို့စီရင်ဦးဇင်းတော့သုံးချုပ်တချို့ပြန်လုပ်ကြရတာတိမ်ကိုဆရာဆို10ကျန်လုပ်ကြတယ်တိမ်ဆရာရင်ဟုတ်လားစမာတိုင်းပြန်လုပ်ကြတယ်အဲ့လိုဟုတ်လားလူခဲ့တော့အဲ့လိုလူခဲ့တာကိုဦးဇင်းမှာတိမ်ရာကနန်းဟုတ်မလား300 400ရှိပါရဲ့နော်ဒါဦးဇင်းတာလနာပြည့်တယ်မှတ်တမ်းပေါ့နော်ဒါဓမ္မရည်ကပြလို့ပြနေတာလေဟုတ်မလားဒါဥစ္စာတရားဟောပြီးတယ်ဟောပြီးသူတဲ့ဓမ္မဥစ္စာပြန်လုပ်ကြတာလေဒါမြေကြီးစီနဲ့မြေကြီးပြောတာပဲဓမ္မရည်ကပြလို့ပြနေတာလေဟုတ်မလားတသမဘုန်းကြီးထူနေမှာမလားထူနေပါပါဘုရားဟုတ်မလားဘယ်လိုနေမှာအဲ့ထူနေဖို့အတွက်ဒါဥစဉ်ကဒီလိုဖြစ်သွားတယ်နော်အဲ့လိုမျိုးလှူကြည့်ရတယ်ဒါဥစဉ်ကြောက်တကာကြီးဒိုင်းဦးကြီးဆိုရင်လည်းဥစဉ်ကြောက်မှလှူရဖို့တိမ်ပေါင်းတသောင်းကျော်တယ်နော်ဒါလှူသွားတာဒါဒီကြွားလာလို့ပြောရတာဒကာကြီးကဒကာနဲ့တသောင်းလှူတာမဟုတ်ဘူးကွာကြည့်ကြည့်ကွယ်ရေရေလှူတယ်ဇီကန်လေးလှူတယ်ကြောင်းလေးလှူတယ်ရန်လေးခံသေးတယ်ရှင်ပြုပေးတယ်ဥစဉ်လို့ဓမ္မစီကတာနာတစားဓမ္မစီကဖွဲ့တော့ဟောတာနာကကုသိုလ်ဝတ်လေးထုတ်ပေးတယ်အဲ့လိုလုံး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 နဲ့ကြည့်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 နဲ့ဒါဥစဉ်ရဲ့လုပ်ဆောင်ချက်ကြီးကြည့်ပြီးတော့ဓမ္မရည်နေမှာပြည့်ပြည့်ချင်းတဲ့ဓမ္မယုံဆောက်ရဲ့ဓမ္မယုံဆောက်တော့ဥစဉ်တင်းနေနေပူချတင်းနေနေပူချတယ်တရားစံနေဖွဲ့တော့ဘယ်ရဟာမဖြစ်ပါဘူးဘုန်းကြီးတရားဟောတာနာကြီးများဆိုတော့စွမ်းဆောင်လေးဆောက်ရဲ့အစွမ်းဆောင်ဖြစ်ပါဘူးဘုန်းကြီးရဲ့စံကြောင်းလေးဆောက်ပါမှာဘုန်းကြီးဒီဟုတ်တယ်ကြောင်းလေးဆောက်ရဲ့ဆောက်ရဲ့တဲ့ဒါဥစဉ်ဟာအဲ့လိုကြောင်းနေရပါတော့နော်အဲ့ဥစဉ်ကညီခုနေကဟုတ်မလားအကြောင်းအရည်ဓမ္မယုံဟုတ်မလားသိအောင်ဟောထူတာပါနော်အဲ့ဆိုရင်ကဲသူတို့ကလို့ဒီလိုကြီးတူရဲကိုလဲရမလားလဲပါဘူးဗျာလဲဘူးဗျာဟုတ်မလားဒါကသူကဟိုအကုန်လုံးကိုပဲဒီလိုဟိုအကုန်လုံးဝေးချပေးပြီးတော့ကသူ့စီမှာရှိတဲ့ပတ်ချက်လေးပစ္စည်းကိုဒါကြည်နာတော့ကဓမ္မိုက်တာဓမ္မိုက်ဦးကြည်နော်အဲ့ဒါမှဦးကြီးဓမ္မိုက်ဒုံညောပါနော်ဒါဝတ်တူစုံဒါဦးကြီးရဲ့ရန်ကမာရီပါနော်အဲ့ညာကရနမာရီပါပဲအဲ့သူကဒီမှာဦးစီကိုလှူတာပေါ့ဒါပြုတ်ပြတာကလှူဖို့ကြောင်းဖြစ်တယ်ဘာလို့လှူဖို့ကြောင်းချင်းချင်းလှူကြည့်နော်လှူရင်လှူရင်လှူရင်လှူနေရေးတာနော်ဟုတ်တယ်မလားအဲ့ကြောင့်မလို့ကဲသူတို့ကောင်းလို့အဲ့ညမက်တိဌာနကုသိုလ်ညမက်တိဘာလို့သီလကုသိုလ်ဘာလို့သီလကုသိုလ်ငါးပါးသီလစစ်ပါးသီလဘုံပါးသီလဆုံးကြီးပေါ့ဘယ်မှာငါးပါးသီလလေသီလတဲ့ကိုမတတ်နဲ့ကြည်ကြည်ငငမတတ်နဲ့သူတော့ဟိုနေနေကြဟုတ်တယ်သူတော့အများကိုမပြေမအောင်ဆောင်းနဲ့နောက်ပြီးတော့ဒိန်နောက်ပြီးတော့ဘာပြောလဲတည်ရင်တည်ရက်တည်းအရက်ဒီဘီယာတွေမတော့နဲ့ဟုတ်တယ်မလားအလူလာလုပ်မယ်ဆိုရင်ဥစုနိုင်ငံရှိတဲ့ဘီယာဆိုင်ကြီးရေးဆိုင်ကြီးဒီဝါဒီခံပါတယ်ငမမိတာလုပ်ရင်လေငမမိတာလုပ်ရင်မြန်မာနိုင်ငံအရက်ဆိုင်ကြီးပြေးစရာလိုလားလိုပါဘူးဗျာသူကမပြေးစရာလိုဒီဝါဒီခံတော့သူပြေးသွားမှာလေဟုတ်တယ်မလားတောက်ရင်လည်းမရှိဘူးလေတောက်ရင်လည်းရောက်မယ်လေမရှိဘူးဟုတ်တယ်မလားအဲ့ငမမိတာလုပ်ရင်ကိုပြတ်ပြီနော်ဟုတ်တယ်မလားစစ်ပါနေတာဘာလဲဟုတ်စစ်ပါနေစစ်ပါနေတာတော့တကယ်ကိုပဲဒီပုဂ္ဂိုလ်ဆောင်တဲ့လူတို့တရားစကားမနေလူတို့တချို့ကတော့ငဲပါလေစစ်ပါနေတာပုဂ္ဂိုလ်ဆောင်တရားကြီးတရားစကားကိုမှလာယူကြတာအိမ်မှာနေတော့ယူပြီးဘူးပေါ့နော်အဲစစ်ပါနေတာကျတော့ညကမစားတော့ဟုတ်တယ်မလားသူကြီးတို့စားလိုက်တာစားပါဘူးဟဲ့မစားရင်တော့ဒါအပြီးလားမဟုတ်လားနောက်တစ်ခုဟုတ်လားကာချင်းဒီဆိုချင်းဒီမှုချင်းလေးမလုပ်ရတော့ဟုတ်တယ်မလားအဲနတ်နာလေးချင်းလေးမလုပ်ရတော့နောက်နောက်ပြီးတော့ကိုယ့်ရဲ့ညီပုဂ္ဂိုလ်ရဲ့အမြင့်ကိုမထိုင်ရတော့အစပါးဒီလားစပါးဒီလားဒီမှာတော့ကိုပေါင်းဒီလားဆိုရင်မိတာဖို့နေရတာဘာဖို့နေရလဲမိတာဖို့နေရတာတော်ဝါလေးကျမ်းမာသာပါစေခြံသာကြပါစေမာလေးကျမ်းမာပါစေသူလေးမာဝတ်သူရောကျမ်းမာပါစေဘာလို့ပါလဲမိတာဖို့မှာမိတာဖို့လို့ရှိရင်ဘယ်တော့မှရံဖြစ်တော့ဘုရမလားဒီယက်တိတာဒေါသဘုရားစင်ကြီးကမိတာလေမိတာမများဖို့ရေးပေးချမ်းလားပေးချမ်းပါလေအဲ့ဒါ
ာတိရောနော်အဲပူပန်းတိရောမိတာပါနော်ဟုတ်ပြီအာဒါနာတိရောသမထဘာလို့သမထသမထဆိုတာကဘုရားလေးညွှန်မယ်ဘုရားလေးပွားမယ်ဟုတ်လားဓုတိလောက်ကြတော့အဲသမထပေါ့ဒီအာနာပါနာဆိုဝိရဒ္ဓိအမှတ်မယ်ဒါသမထပြောတာပဲနော်ဝိရဒ္ဓိဖြစ်ရည်မှတ်မယ်နောက်ပြီးတော့ဘာမောလာဖြစ်နေရှိတယ်ဘာမောလာဖြစ်နေတယ်ခန္ဓာကိုယ်ဖောက်နေလို့မဟုတ်လားဘာမောလေထုံနေကျင်းနေတိုက်တယ်ခဲတယ်နားနဲ့အောင့်နေအင်းနေဦးနေအေးနေရားနေပေါ့နေနေတယ်တောင်းနေတိတယ်ဆိုတော့ဒီမပေါ့လားဘာမောလာပေါ့ဘေးမောပေါ့တဲ့သဘောတည်းကမြင်လားမြင်ပါဘူးဖြစ်ပြီးရဲ့ပေါ်ပြီးရဲ့ဝိပြီးရဲ့ဒီညာဖြစ်ဒီညာဒီညာပေါ့ဒီညာမွေဒီညာဖြစ်တဲ့ကြံလို့ရှိနေတာရှိပါဘူးဒီညာခံရလားလွှတ်ကျူးပါမကျူးပါ
ဟာသုဒ္ဓရာမဘဘူးမြို့သွားပြီးတော့နှောက်တော့ဝင်ဦးမယ်ဆိုပြီးတော့ဘာတော့လဲဘယ်ဦးတော့ဘဘူးမြို့သွားတယ်နှောက်တော့ဝင်တော့နှောက်ဆိုင်တွေ့တယ်ဘာတိုင်းလို့ဟာဒီနှောက်ဆိုင်ကတော့ဘာခဏညာကြီးပဲဟုတ်လားငါတို့ကျင်းနဲ့တော့ဆက်ရောက်တယ်ဆိုတော့အထဲဝင်မလားအထဲဝင်တော့နှောက်ရရွေးညာပေါ့လေယူပြီးတော့တော့ပေါင်းပေါင်းလေးမပြေဘူးလားအဲ့လိုတော့ပေါင်းပေါင်းလေးဒီတားလေးကိုဒူမယ်ဘာညာလဲနေ့အချိန်မှာတော်လာလေးရောက်ရောသူတငယ်ချင်းကလာမပြေဘူးလားပြေပါရဲ့ဗျာဘာမလို့ပြုလို့ဟာဘာလို့ပြုလို့ကလာဟာရောက်ပြန်အောင်လို့လားဟုတ်တယ်ကြီးဟာမင်းဝမ်းမလားဟုတ်တယ်ဟာမင်းလောက်အောင်လားဟုတ်တယ်ဟာဒါမင်းဘလို့မင်းဆက်ဆိုင်တာမဆိုင်တော့မင်းရအောင်နော်မဟုတ်လားငါဆိုင်လေးကွာဟာမင်းဘောလာတော့လွတ်လာခဲ့တာအမေကဘာလို့မဟုတ်ဘာလို့လွှတ်ချင်းပါလေသူ့မှာလဲဘာမှမဆိုင်နေတယ်ဒီဟာထားတော့ထဲတော့ထဲတော့ဆိုထဲမှာလာပြီးတော့အေးတွေတိုက်ဘုဖတ်နေနေနေအေးတော့မလားဘူးတော့မလားကော်ပီတော့မလားအေးတော့မလားဟုတ်မလားဟာအေးနေတဲ့နေရာကဘုံကျွတ်ချမယ်ကြည့်ရတာပြရပါဗျာဟာငါဟောနေရမျက်လုံးပြူးရမှာဗျာဟာဘာလို့ဒီကံကောင်းလိုက်တာကွာဒါလည်းဟာမင်းတို့ဘူးပြူးနေရဘာအခုဖြစ်ရင်ကံကောင်းနေကံနဲ့လွှဲချတာဟုတ်မလားဟာကံကောင်းတာမဟုတ်ဘူးတကယ်ချင်းကမင်းဟာရဝတ္တာစာဆိုးတယ်ကွာမင်းဟာရတူကလွှာဆဲလို့လွှာလွှာဆိုဆွဲလို့မဆက်အများလေးဘူးဘာဝင်ပြီလဲဝတ္တာဝတ္တာဝင်လာဟုတ်တယ်မလားလွှာဆဲလို့ပြတ်ကမင်းဟာလေးမင်းဘာစာဆိုးလို့ဝတ္တာဆိုးတယ်တောင်မလို့အခုချိန်ထိဘာဆွဲကြလဲဘာလို့ပြောလို့ဘာမှမပြောဘူးပြည်ရတော့အခုအဲ့လိုပြောချင်ပါဘူးဟုတ်တယ်မလားမင်းနှလုံးထိုးစောတယ်လို့ပြောချင်တယ်မင်းပြောချင်တာမင်းတက်တာမရလေဘာအထုတ်ပြီးပြီဟုတ်တယ်မလားအဲ့ကြောင့်မလို့အဲ့အဲ့ဆိုရင်ဘုရားစင်ပြီးမှမလားပြီးပါဘူးခဏတည်းဖြစ်နေပြီစမ်းနိုင်ဖြစ်နေပြီ तू ကဘာပြောလို့ဘာပြောလို့အဲ့အဲ့လိုကြီးဖြစ်နေတယ်နော်အဲ့တော့သူကဲရေးစရာလည်းကောင်းမစစားစရာလည်းကောင်းမစီလူကလည်းမပင်နိုင်ဘူးလားအနေနဲ့စဉ်းရတယ်ဒီသူ့ကိုအနေနဲ့စဉ်းရမှာပဲသဘောပါလားဒါဆိုရင်ရတဲ့စဉ်းနေမျိုးဆက်ရဆက်သာဘုရားမျိုးလို့ရမှာလားစိုးရမှာလားစိုးရမှာပါဗျာဒီမင်းတို့ဘုမောကလေးကတပေါက်တပေါက်စမှာများရဲ့ကံကြီးဖြစ်သွားတာဖြစ်ပါဗျာအစ္စလည်းတတိတရားတစ်ကောင်တစ်ကောင်စသည်စသည်နဲ့ပြဿနာကြီးတင်းညာနဲ့ချစ်ဖြစ်သွားနိုင်မှာဖြစ်ပါဗျာချစ်သွားနိုင်ပါတယ်စုတည်စမ်းမှာဟုတ်တယ်မလားစမှာမလားစမှာပါဗျာအဲ့ဒါဆိုရင်ကဲစုမယ်ဆိုရင်ကဲအနေမကဲဘူးပေါ့နော်မစုဆိုရင်အနေရပါမှာဟုတ်တယ်မလားကဲနောက်လိုက်ကကုသိုလ်တရားကုသိုလ်တရားကုမထကုမထခညာတေယမခညာတေယမကုသိုလ်တရားကုသိုလ်တရားကုမထကုမထခညာတေယမခညာတေယမဆိုလိုက်ပါကုသိုလ်တရားကုမထခညာတေယမကုသိုလ်တရားကုမထခညာတေယမကုသိုလ်ရပြုထားလို့ဆိုရင်တကယ်ကတော့မာဘာလို့မှမဖြစ်တဲ့ရမှာလေကုသိုလ်ရရှိရဖို့ကရည်ရည်တူရတယ်လေဟုတ်တယ်မလားအဲကုသိုလ်ရရှိရဖို့ရည်ရည်တူရတယ်အဲဦးစင်းကျောင်းကြီးရတဲ့90မိနစ်မှာဆုံးတာဦးစင်းရဲ့ဒီပြေသွားတာပုံလုပ်ပြီးပြီးလှုပ်ချလိုက်ပြီးရဲ့ဦးစင်းတို့သာသနာပြုပြီးတော့ပြုတော့ရည်ရည်တည်ဘူးဟုတ်တယ်မလားသူရည်ရည်လို့ပြောတာပြုတော့ပုံလုပ်ခဲ့မှာပုံလုပ်ပြီးတော့ပြုတော့ရည်ရည်တည်တယ်အဲ့လိုကုသိုလ်ရပြုတဲ့ပုဂ္ဂိုလ်ကမသိရုံလားသိရပါဘူးကုသိုလ်ရဒီနောက်တဲ့ပုဂ္ဂိုလ်ကနေရဲ့ရဲ့သိရပါဘူးဘယ်လိုနေရဲ့သိရပါဘူးဘာတွေလုပ်ရလဲကုသိုလ်ရများတာတော့တည်ခြင်းနဲ့ချိန်ကြတာဟုတ်တယ်မလားမနက်ကနေရဲ့ဘာဖြစ်တော့ဟုတ်တယ်မလားဟုတ်ပါဟုတ်တယ်မလားကုသိုလ်တွေလုပ်တာများလေဒါနာကုသိုလ်တရားကုသိုလ်ပညာကုသိုလ်ဘုရားကလည်းအဲ့ဒီကုသိုလ်တွေလုပ်တာလေဘုရားဆန္ဒနဲ့ဝိမုတိတရားရအောင်ဒီဒီအိမ်မှာလည်းအစဉ်အလေးအားထုတ်တာပြီးပြီဆိုသိနေဟုတ်တယ်မလားအဲ့ဒီပုဂ္ဂိုလ်ကနေရဲ့ရဲ့နေရဲ့ရဲ့လေဟုတ်တယ်မလားအဲ့တော့ဘုရားဟုတ်လားဟုတ်ပါရဲ့ဗျာကုသိုလ်ပြုထားလို့ဆိုတော့အနေနဲ့ဖြစ်သွားမှာပဲအနေနဲ့ဖြစ်သွားမှာလေတာရီပြောသမီးနဲ့ပြောပြောနေတာဟုတ်လားဟုတ်ပါဘူးကုသိုလ်မှာဘယ်လိုပဲနဲ့ပြောနေလို့တော့တာသမီးနဲ့ပြောနေရင်အဲ့ဒီပုဂ္ဂိုလ်ကြီးမှတ်တာတင်းရင်ဩတရားပါလေဘာလို့ပါလို့ဩတရားပါဘာလို့ဩတရားဟုတ်ပါဘူးဗျာကုသိုလ်ပြုထားတဲ့ပုဂ္ဂိုလ်ကြီးတာသမီးနဲ့ပြောနေတဲ့ပုဂ္ဂိုလ်ကြီးတင်းရင်ဩတရားပါအဲ့ဒီလူတွေဇနီးများတွေစီစဉ်ဖို့ဆိုင်နေပြောနေတဲ့ပုံစံတွေသိရင်ဟုတ်ပါဘူး။ဟုတ်ပါရဲ့။အမေတို့လို့ကုသိုလ်တွေပြုထားတာ။ဒါကြောင့်လို့အောမသိခြင်းဘာကြီးပြုတာလဲတော့။ဟုတ်ပါဘူး။ဒီသတိတွေပြောနေလို့ဖြစ်ပါလား။ဖြစ်ပါဘူး။ဟာသိရင်ခွာမှာလေ။ဟုတ်တယ်မလား။သတိတွေဟုတ်တယ်မလား။သူတို့လည်းသူတို့မှလည်းဟုတ်တယ်မလား။ဟောကိုကလုံးနေတာလုံးပြီပြီခွာ။ဒါကုသိုလ်တွေလောအောင်ဖြစ်အောင်လုပ်ပါ။သတိတွေလို့ဆိုရင်သတိပါမှာလား။ဟုတ်ပါဘူး။မပါဘူး။မရစားဖို့တားစားဖို့ကိုယ့်ကိုယ်နောင်ရင်မတွေ့မဆမိုင်အနာပြေလောဘအကိုနိုင်မကုန်နဲ့အီကိုပြပြဘဝလားတော့မရမပါတောင်းမပါဘူးလေဘူးပါရောမှန်ပါပါဗျာကိုလုံးရဲ့ကုသိုလ်ပဲမှန်ပါပါဗျာဘူးမှန်ပါမှာလို့မှန်ပါပါဗျာအမားတားလည်းမပါဘူး
ဘာယူတာမလို့ဘာယူတာအဲ့ကုသမလို့နဲ့အဲ့သာသမီနဲ့ပြောနေမယ်ဆိုအဲ့ပုဂ္ဂိုလ်ကြီးအနေအသိမကြဘူးလားခင်ဗျာခင်ဗျာအနေလက်ခဲအနေလက်ခဲအနေခဲအခဲလူနေနာ
မိငါဤဇူတံသက်စင်တရားချင်းဒီအလုံးတော်အမျက်စီငါ၌တရားချင်းသဘောသည်အမျက်စီဤငါ၌အသက်စင်တရားချင်းသည်အမျက်စီမျက်စီငါသည်မောင်ချတရားဤသေဝါယလူတော်သည်အသေးဘူးဟုတ်ပါရဲ့။ဒါတိကျတရားတော့ပါတာမင်းလည်းသိကမ္မထာမယ်ဟုတ်တယ်မလား။တိကျတော့ပါတာဒါကမ္မထာလေးတွေမှာပါတယ်နော်။အဲ့ဒီကမ္မထာကြီးကစဉ်းစားပြီးတော့ဒါမြတ်စွာဘုရားကဒီတရားဟာအမတန်ကိုအနိတ္တရာရှိလို့ဒါမြတ်စွာဘုရားကပြီးတဲ့တရားပဲ။ဒါအမတန်မှတန်ဖို့ရှိတဲ့တရားပဲ။တန်ဖို့တဲ့ရင်တရားပဲဆွေးတဲ့တန်ဖို့ရှိတယ်။ဝီတဲ့တန်ဖို့ရှိတယ်။ကားတဲ့တန်ဖို့ရှိတယ်။ဟုတ်တယ်မလား။အရာရာချင်းပွားမှာဖြစ်မဲ့စိတ်ဝင်စားပြီးတော့တိဏီဝေသနေမရဏတရေဘာဝိတာတိဏီဝေသနေသုံးနေတော့ကံတော်မရဏတရေတိကျတရားကိုဘာဝိတာနေရောညင်မှာဘဂမတရားသွားစီအဲ့ကြီးတဲ့သုံးနေသုံးနေပွားပြီးတော့သုံးနေပွားတယ်နေရောညာရောနေရောညင်ရောဘဂမတရားဒီစက်ပွားတယ်ဟုတ်မလားဓမ္မစာရင်လည်းပွားအေးနေလည်းပွားလမ်းသွားရင်လည်းပွားရကန်းရင်လည်းပွားပိတ္တကရင်ဆိုရကန်းနေပါလေပေါ့နော်အခုဒီလိုဆိုစက်ချုပ်ပေးပါမလေးပေါ့နော်အဲ့ပိသာကြီးဆိုတော့ကျက်ကြိုက်နေတယ်ဘွာဘလူဘွာတို့ငါနိုင်ဒီရင်းတော်သည်ဘာမှမဟုတ်ဘူးဒီရင်းတော်သည်ဘယ်နည်းဘွာလဲ၃ဘွာတချင်းကဘွာလားအချင်းကဘွာလားငါမြတ်စွာဘုရားတရားကိုမိကြတော့မယ်နာတော့မယ်ပြောပါလေဟုတ်ပါပါဘုရား
တော့ဗျာငါ့ကိုတရားမနာလို့မှန်တယ်မှန်ပါဘူးဟုတ်တယ်မှန်ပါဘူးဗျာဆိုင်တယ်ရိုက်ပါဘူးဟုတ်တယ်မလားအဲ့တော့မြတ်စွာဘုရားတရားတော့ငါမိတော့ပဲနားမယ်အဖေကအလုပ်ကိုမပြီးရင်ငါ့ကိုမှန်လေမှန်ပါဘူးမှန်တယ်ဆိုင်တယ်ဒါအဖေကိုအရင်လုပ်မယ်ဆိုတော့ဖေလို့အရင်မလုပ်ဘူးလားလုပ်ပါဗျာပါရတာကြက်ကြက်နောက်တော့ကြည်ရအဲတော့ကြည်ရရှင်းရမလို့ကျေတော့မက်ဆော့ဘုရားပြည့်စုံဆုံးနေပြီနော်မက်ဆော့ဘုရားတရားဟောတယ်လားငါသူတို့တွေလာမဟုတ်ဘူးငါဒီဒီဟုတ်လားဒီသူတို့တွေလာမဟုတ်ငါလာတာဖြစ်တယ်လို့တရားဟောတယ်ဟာရှင်မီတရားတာတာကြီးဆိုရင်ဘယ်ကနေမှလေးအတက်တော့ဟာလို့တရားဟောတယ်ကျောင်းနေပွားတာကဘုန်းကြီးပြင်းပြစ်လိုက်တော့ဘယ်စကုန်းနဲ့တမီလေးပေါ့နော်ငါသူ့ပဲကလားငါသူ့နဲ့တော့မဟုတ်ဘူးဆိုတော့အဲပိဿတိယဝိမန္တာပေါ့ကဲကြည့်လို့ပြဿနာပြရတယ်ပဲပိဿတိယစုံနေပြီတရားခုကြီးမစားသေးဘူးလို့ပါပိဿတိယစုံနေပြီခုကြီးတရားရားငါတို့အချိန်ခဏနာမဟုတ်ဘူးဟုတ်တယ်မလားအခုလည်းဆရာတော်ကြီးကတနင်္ဂနွေကျော်နေပြီဟုတ်တယ်မလားယောဂီကြီးဟုတ်တယ်မလားအဲ့လိုကြီးပြောတာဘူးဘူးနာမလားဝိမန္တာဘယ်ရောက်ဝိမန္တာဗျာဝိမန္တာပြုတ်လို့မရဘူးမရဘူးဝိမန္နာလားဒိဋ္ဌာလို့တိခာမှာလားဘုရားလို့ပြန်ဘူးမှာလားဘုရားမြတ်လည်းယောပရိသတ်ကြီးအဆုံးနေပြီအလူရှင်ရောလူမာရီရောပထရီရောဒီကြေပုံဆုံးနေပြီမြတ်စွာဘုရားကုဋ္ဌိတရားမောသေးဘူးပေါ့လေဘယ်အင်းကြောင့်စောင့်ကြံမှုတည်ဘူးပေါ့ဟုတ်တယ်မလားဝိမန္နာဘုရားဝိမန္နာပြုလို့ဒိဋ္ဌာလားဘုရားဘုရားမြတ်တို့ခန္ဓာပါတိပြည့်စုံတာဝိမန္နာစေတည်တယ်နော်မြတ်စွာဘုရားမသိတာအတိအကျဟုတ်လားကျင်းမှာဘူးပြည်ရတတိပတိကျင်းရမှာတတိပတိပြည်ရဘူးကသိတယ်မသိဘူးလားသိပါဘူးဒါတော့ဗျာမင်းဆိုင်ရဆိုင်ပါဘူးသိခံရတယ်ဟုတ်တယ်မလားဥပ္ပဒါစတာသိခံပြီးမြစ်တာပို့တာအဲ့ဒါပုဂ္ဂမနိယရကံပြည်ရဘူးလားရပါတယ်ဟာရကံပြည်ရလည်းမြင်မြန်ကုသုသပြီးသွားတာပေါ့နော်ပြီးသွားတော့ဟာရကံပြည်ရပြီးသွားပြီချင်းလေးရဲ့ချက်ချက်ပြီးချင်းလေးဆွဲပြီးတော့ရကံပြည်ရကြီးပြန်လာတော့ရပါတယ်ဟာရကံပြည်ရဆိုတော့ဟာတရားဝင်လာလိုက်ပါဦးမယ်ဆိုတော့ပေဦးလာတရားဝင်ပေဦးလာတို့တရားဝင်ပါလေမြတ်စွာဘုရားကစောင့်နေတာမြတ်စွာဘုရားမေတ္တာထိုင်ပြီးတော့ဒီလိုမှလည်းဉာဏ်ကြီးမပေါ့လားဉာဏ်မှလည်းဉာဏ်ကြီးပေါ့လားအဲဉာဏ်ကြီးစွန့်စားပြီးတော့ဘယံကြီးကဒီလိုမှဉာဏ်မှတော့ဘယ်မှာလဲမှာဉာဏ်ကြီးကချင်းချင်းနေတာချင်းပြီးတော့မြတ်စွာဘုရားဒီမှာမိကိုစောင့်ရတို့ပိလာနေတာစောင့်တော့မြတ်စွာဘုရားပိတိုက်လာတာမြင်ဘူးလားပိတိုက်ရတဲ့မြတ်စွာဘုရားကိုမြင်ဘူးလားမြင်တော့မြတ်စွာဘုရားကိုဘာချီမြတ်စွာဘုရားအဲ့ဒီပိတိုက်လာတဲ့လူကိုဆောင်ကြည့်လို့ပြည့်လားပရိသတ်ကြီးကအယောင်ကြီးတော့မကြည့်ဘူးလားကြည့်ပါဗျာဘုရားကြည့်တော့လည်းလက်ကြည့်ကြည့်ပြောဖင်းမျက်စောင်ရတယ်ဘာမို့လဲရေကန်းနေမှလည်းစောင့်နေတာဘာလို့ရေကန်းနေမှလည်းစောင့်နေတယ်လို့ဘုရားတမ်းမူလားကြည့်ပါဗျာဘုရားကဘုလို့ပြိတ္တပါဗျာသိကံပါလားပြိတ္တပါဗျာဘာမို့လဲဒီရေကန်းနေမှလည်းအရက်ကြာလေးဘာမှတော့မကြတဲ့ပုံမှန်လေးဟုတ်မလားသူများအဲ့ဒီဖြိုးချယ်ကိုချုပ်နေတဲ့ပုံမှန်လေးမပြောဘူးလားပြောပါဗျာဘုရားဝင်လားပြိတ္တပါဗျာဝိမနာဝိယဝိမနာဘုလိုတို့ပရိသတ်တိက္ခဏာမဆောင်ရလို့အဲ့ဒါကြောင့်ကျွန်တော်မလုပ်ဘူးလားဘုရားသူတို့ချင်းကြတာမသိဘူးလားဘုရားဘုရားကလည်းညင်စင်တက်နေလေပိက္ခဏာကြီးကလည်းဘာတက်နေရောဘာလို့တက်တာလို့သိချင်းတရားကိုပွားများတာလို့မရဏသုတိကမ္မနာကိုပွားတာအနေနဲ့ဘုရားနည်းနည်းတို့ဘုရားနည်းနည်းတို့ဘုရားဘာတရားပွားတာမရဏသုတိကသိချင်းတရားဘယ်လိုပွားရောပါဠိမနော်ပြင်မောင်းနေကြောက်နေတယ်ဟောဒီဒီမောင်းနေထားမခဲ့တော့ဘူးအဆောင်ရောက်အောင်ဘူးသွားအရောက်အောင်တဲသွားဘူးပြောပြရောမနိုင်တရားကျင့်တော်သည်အမြဲရှိမနိုင်တရားကျင့်တော်သည်အဲ့လိုဘုရားရဲ့ငါသည်အားရပါဘူးတရားတရားမီအဲ့ဒီဘောပါနော်အဲ့လိုဘောဘယ်လိုလဲတော့ငါသည်ဘုရားတရားညာတရားနော်အဲ့ဒီဘောကဲတော့ဉာဏ်စဉ်ကျက်တော့ပြူလာ။ဟာပြူတော့ဟာကျင်းကျူစာသွားလိုက်တာမြတ်စွာဘုရားနော်။ပိုးပြီးတော့ကျင်းကျူလာ။ကျင်းကျူပါဘုရား။သူ့ဒီတရားကြီးပြီးတော့သူကပိုးပြီးတော့ကျင်းကျူလာ။အရင်ကပိုးပြီးတော့ကျင်းကျူလာ။ဟုတ်တယ်မလား။ဟာမြတ်စွာဘုရားကြည့်တာမျက်နာကြည့်တာအေးချလိုက်တာ။ဘာလို့လဲ။အေးချလိုက်တာနားမညမှာတာတဲ့နားယုံကြီးကြရပါလေ။ဘာလို့လဲ။နားမညမှာတာတဲ့နားယုံကြီးကြရပါလေ။
လဲဆိုပြီးတော့ तू ကနေမကြည့်ညုံလားကြည့်ပါဗျာမြတ်စွာဘုရားကိုဗာနေဥမာပေးပါဗျာမြတ်စွာဘုရားရဲ့ဉာဏ်ဝိညာဉ်ရဲ့တန်ခါတော်တွေကိုဗာနေဥမာပေးပါဗျာဟာသူသဘောကျပြီးတော့ကြည့်ညုံမနေတာကြည့်ပါဗျာသူတို့ပေးပါလက်ကြည့်အောင်ညပေရကအလေကနာမည်ကြီးနဲ့တူပေစွာMeet up.
ော့ဘိမာပါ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 ဘိမစီဘူးဟုတ်မလားတရားတော်ကျင့်တဲ့သူတော်ကောင်းစီကလေးစီရဲဆိုတာနားသိကြတဲ့ကောင်းတဲ့ဒီလူပြည့်နေတယ်လားပေါ့နော်သူတော်ကောင်းစီကြီးစီတာဟုတ်ဟုတ်မလားဓမ္မစာပေါ့နော်ဟုတ်ပြီကဲဘေဘောတော့မှလည်းဆိုရယ်သိပါဘူးဗျာဒီလိုဒီဘဝတည်ရုံစီဘေဘောတော့မှဆိုတာသိပါဘူးဗျာဘယ်လိုသိတာသိပါဘူးဗျာအလုပ်မသိရမှာတော့ဓာတ်တော်တရားလေးညာသူတော်ကောင်းစီကစီတော့ကောင်းနေပြန်ရပါဘူးကျောင်းမှာမက်စာပြောတာပေါ့နော်ဟုတ်တယ်မလားတင်ရတော့တင်ရပြုံးတယ်နော်ဒီကတော့မျက်ကြည့်ပြေးပြီးခါလားနောက်တစ်ခုဘာလဲတော့ကျင်းပြီမတိဘူးလားဆိုတော့တိပါပါဗျာမတိရလို့ဆိုတရားမှာတော့တိပါပါဗျာဘယ်လိုသိတာတိပါပါဗျာဘာလို့မသိရောတိပါပါဗျာမဆိုးဘူးဗျာတော့သိလို့သိတာလေဘာလို့မသိရောတိပါပါဗျာသိတယ်မို့လားတိပါပါဗျာအဲ့တော့တရားမှာလို့သိရင်နားချမ်းပါလေဗျာမချမ်းပါဘူးလားတရားမှာလို့သိလို့ရှိရင်ဘာလို့မလို့ရှိတော့ဘာမှမမြင်ဘူးလို့သိရင်ဘာမှမလို့ရှိတော့မြင်တယ်ချင်းလို့လို့ရှိနေတာဟုတ်လို့လားမင်းတို့သိရင်ဘာမှလုပ်ကြည့်စရာတရားမှလို့သိရရင်အမှုချမ်းတာဟုတ်မလားအဲ့ဒါသူကတရားမှလို့သိမှသာဗျာတရားပါဗျာတရားမှလို့ပြောသိပါတယ်ဗျာဒါဆိုတတိချင်းတတိသိလားဆိုတော့မသိဘူးလေဘာမသိရလဲဘယ်ချင်းတရားမှဆိုတာသိပါဗျာအမြဲချက်တော့သိပါဗျာပြန်ပြီးကြည့်မယ်ဟုတ်မလားချင်းတတိဘယ်ကလာလဲသိပါဗျာဘယ်လိုကမှလဲသိပါဗျာမသိဘူးလားသိပါဗျာသိတယ်လားသိပါဗျာဘယ်ကလာလဲဆိုတာသိပါဗျာအမှုတို့ညောင်းလေဘယ်ရမ်းလဲဆိုတာဒီမောင်ပြာမြေတော်မှလဲဆိုတာဒီမောင်ပြာမြေရမယ်လို့ဒီမောင်တော်မှဆိုတာဒီမောင်ပြာတည်တယ်လားဆိုတော့ဒီမောင်ပြာတည်တယ်လားဆိုတော့ဒီမောင်ပြာမြေချေမြေကိုနည်းချက်ဒီမောင်ပြာလဲဆိုလိုက်ဘေကားလာလဲမိတော်ခ
တောင်ကရရလို့သူမီးလို့တချို့ပြီးတော့ဖះစီတာအဲ့ကြောင့်ဖះကြတော့တောင်ကရရပြီးတော့သူမီးလေးတို့ရောလေတောင်ကရရပြီးဟာငါဖမ်းဆရာရရငါဘာမှတော့ကြားလို့မဟုတ်ဆိုတော့ဖះရဲ့ဖက်ဆောင်ပြဒီလိုလိုပဲပြအဲ့တော့ငိုးပြီးတော့လာတာပေါ့နော်ဒီကိဘာမှမမှုနဲ့ညမှာငါပြရပြရနာမည်သူမီးဟာဟုတ်လားအတင်ကောင်းတဲ့တီးသွားတာအတင်မှုပင်ပေါင်းသွားတော့အခုမြန်မာလေးဆိုတော့တာလီတူတီတန်နဲ့ဒီမှာမြန်မာလိုတူတီတန်နဲ့ဒီမှာသူစီသွားကြလားဟုတ်ကဲ့ပါဘူးလိမ့်စာပြီးလို့ www.tudita.org ခါနေနစ်ပီတာကံသူလည်းမြန်မာပီတာကံရေးသွားကြည့်ရင်ဘာနဲ့သွားမှာလို့ညံနေသွားမှာဒီတိုင်းသွားလို့တော့မရဘူးမရဘူးဓာတ်နဲ့သွားလို့ရဲ့မရဘူးတိရနဲ့သွားလို့ရဲ့မရဘူးဓာတ်နဲ့သွားလို့ရဲ့မရဘူးဝိပဿနာညံနေသွားမှာဒီလိုမှသွားမှာသူလည်းညံနေပါရဲ့လူလို့ပီတာကံဟုတ်တယ်မလားအဲ့ဒီသူကနေသူတို့ပြန်လာအကုန်လုံးသာသနာကိုလှူပြီးတော့ပြောတယ်သာသနာ့ဘာဝင်မယ်ဗျာဆိုတောင်းဝဲရကြပြီးတော့သာသနာ့ဘာဝင်ကြောက်တာပြီးပြီးတော့သူကနေဒီမန်းညောင်တာဒီကနေ့ရှင်းရတယ်သူကရရပြီးတော့ဒီပင်မန်းတော့ဒီအဲ့ဒီကအတော့ကိုပြန်လိုက်ပြီးဗျာဒီကသေမှာဆိုတော့ဘုသူ့တော်ဆိုဒီအဲ့ပါရန်ကားတော့ဘာဝင်ရအကုန်လုံးပြူးတန်းပြီးတော့ဒီရန်ဝင်ပြီးတော့တရားအထုတ်တွေကအဲ့ဒီဘာကြီးပါလဲဖြစ်ဖြစ်မြေမုံဆုံးပြီးတော့ရန်ရန်ဖြစ်သွားတာဗျာအမေသာအမေတပည့်ကမှတော့တယ်သူကအဲ့လိုမျိုးခါခါကြရဟုတ်လို့မလားအစမှသူကတရားစာတယ်တတိယနေ့မှာတရားပြသွားလိုက်တာတတိယကုတ္တရင်းသေးကြရတယ်လေသူကလည်းဟာဘာမှမမြင်ဘူးဆိုတော့အတိပါမှာရန်လာဖြစ်တော့နော်အကြောင်းဒီနေ့ဦးစင်းကျင်းစားလိုက်တာမေကုန်းလေးချက်ကဲမေကုန်းလေးချက်ပြည့်ပြတ်သွားတဲ့ပေတကလေးတွေမှာလည်းတခြားစီရလားခန္ဓာစီရလားခန္ဓာစီရမွေးပြီးရင်ဖြစ်ပြီးရင်ခန္ဓာငါးပါးပြည့်တယ်ကဘာသစ္စာဘာသစ္စာစိတ်နဲ့ဉာဏ်ကမေတာကအကြီးကျယ်လက်ကပ်ပြီးအလုံးသမီးတို့ညီခေါ်တော်ကြရအောင်မိမိတို့အထုဆဲဖြစ်သောဝိပဿနာဉာဏ်သည်လျှင်မြန်စွာမြင့်ဉာဏ်သို့ကျေးဇူးပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလည်နိုင်သည့်အရိယသူတော်ကောင်းသူမြတ်ကောင်းများဖြစ်နိုင်ကြပါစေ။